အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ကာတွန်းပုံမြင် channel လေးကနေပြန်လည်ကြိုဆိုလိုက်ပါရရှင်ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့ပုံမြင်လေးကတော့နေ့ထူနေမြတ်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ကျမကတော့အစစင်တင်ဆက်သူအန်နာပါဟိုးအရှင်တော်ကဘုရင်မရာဓာကအရန်ကိုကောင်းမွန်တဲ့နေကောင်းနေမြတ်တရက်မှာမွေးဖွားတန်းဆင်လာခဲ့တယ်မိခင်ရဲ့နာမည်ကတော့ကေတိဖခင်ရဲ့နာမည်ကတော့ဗစ်ဘာနုဖြစ်တယ်လူတွေပြောကြတာကတော့ဘယေမရာသားကကေတိမေတော်ရဲ့ဝမ်ပိုက်ထဲကနေမွေးဖွားတက်ဆင်လာခဲ့တာမဟုတ်ဘူးတဲ့ကေတိကရာသားကိုကိုရင်ဆောင်ထားခဲ့ရတာဆိုပေမဲ့အမှန်တကယ်ကေတိရဲ့ဝမ်ပိုက်ထဲကနေမွေးဖွားတက်ဆင်လာခဲ့တာတော့မဟုတ်ဘူးကေတိကဘိုက်ထဲမှာလေတစ်ခုကိုအကောင်အရာနေနဲ့ထထားခဲ့တယ်နောက်တော့ကေတိကအဲ့ဒီလေကိုပဲမွေးဖွားပေးခဲ့တာဒီလေကမွေးဖွားလာခဲ့တဲ့အချိန်မှာပဲရာသားဆိုတဲ့မိန်းကလေးကအသွင်ပြောင်းပြီးရောက်ရှိလာခဲ့တယ်ဒါကြောင့်ဒါကတကယ်ကိုထူးခြားတဲ့ဖြစ်စဉ်တစ်ခုပဲလူတွေပြောကြတာကတော့ရာသားကရေခမ်းထဲမှာရှိတဲ့ကြာပွင့်အကြီးကြီးပေါ်ကနေပြီးတော့မွေးဖွားလာခဲ့တာတဲ့ကလေးငယ်လေးကိုတော့ဘယင်ကြီးကိုယ်တိုင်ကတွေ့မြင်သွားခဲ့တယ်။ဒါကြောင့်ဒီကလေးငယ်လေးကိုသူ့ရဲ့သမီးတော်အနေနဲ့မွေးစားခဲ့တယ်ဆိုပဲရာသားဘယင်မကြီးနဲ့ပတ်သက်တဲ့ထူးဆန်းအောင်ဖွေရကောင်းတဲ့ကိစ္စတွေအများကြီးကလည်းရှိသေးတယ်ဘယင်မရာသားကသူ့ကိုယုံကြည်တဲ့သူတွေကိုအမြဲတမ်းဖူးမြော်ခွင့်ပေးခဲ့တယ်။ကောင်းကြီးတွေလည်းအများကြီးပေးခဲ့တယ်သူကိုစိတ်ပါလက်ပါနဲ့ယုံကြည်ကိုးကွယ်တဲ့သူတွေသူ့ကိုအမှန်တကယ်ယုံကြည်တဲ့သူတွေအကုန်လုံးကိုလည်းသူကကောင်းချီးတွေပေးခဲ့တယ်။ဒီလိုပဲရာသားမေတော်ကိုကိုးကွယ်တဲ့အရန်ကိုယုံကြည်ကိုးကွယ်တဲ့တပည့်တပန်တယောက်ရှိခဲ့ဘူးတဲ့။အဲဒီသူကိုတော့ရာသားမေတော်ကိုယ်တိုင်ကဖူးမြော်ခွင့်ပေးခဲ့တယ်။ဟိုးအရင်တော့ကဖခင်အကြောင်းဆောင်တစောင်းမှာမေတော်ကိုအလောအကျွေးပြုနေတဲ့ဖုန်းတော်ကြီးတစ်ပါးနေထိုင်ခဲ့ဘူးတဲ့။သူကနေ့စဉ်နေတိုင်းဖခင်အကြောင်းကိုသွားဖခင်တချင်းတွေတီးဆိုပြီးတော့အမြဲတမ်းပူဇော်နေလေးရှိတယ်။နေ့စဉ်နေ့တိုင်းဖျားရှခိုပြီးမေတော့ကိုအလို့အကျွေးပြုစုရတာကသူ့ရဲ့တာဝန်တစ်ခုလိုမျိုးကိုပြုလုပ်ခဲ့တယ်။ဒါရီအားလုံးလုပ်ပြီးတော့သူ့ရဲ့စိတ်အေးချမ်းသာမှုကိုလည်းရှောက်ဖွေတွေ့ရှိခဲ့တယ်။တရက်မှာတော့ဒီလိုမျိုးပဲသူကဖျားကြောင့်ကိုသွားပြီးဖျားတစ်ချက်တီဆိုနေခဲ့တာပေါ့။ဒီချိန်နောက်ထပ်ဖျားပူဇော်တဲ့သူတွေရောက်ရှိလာခဲ့ပြီးစွန်းတွေကတ်နေရကိုသူတွေ့လိုက်ရတယ်။အခုလိုမျိုးလှုပ်ပွဲပစ္စည်းအများကြီးကိုတွေ့ခဲ့ရတဲ့အခါမှာသူလည်းအတွေ့တစ်ခုရရှိသွားခဲ့ပြီးစိတ်ထဲကနေသူ့ဟာသူပြောဆိုလိုက်မိတယ်။ဒီနေ့အချိန်ထိငါကိုယ်တိုင်ကတော့ဘာမှစွမကန့်နိုင်ခဲ့ဘူးကောင်းမွန်တဲ့အရာဘာတစ်ခုမှကိုလည်းမပေးကန့်နိုင်ခဲ့ဘူးဖခင်ကြောင့်ကိုနေစင်နေတိုင်းလာရောက်နေကြတဲ့သူတွေအားလုံးကိုကြည့်ပါဦးသူတွေရဲ့လက်ထဲမှာတစ်ခုမဟုတ်တစ်ခုအမြဲတမ်းပါလာတတ်ကြတယ်သူတို့ကဖခင်ဆုံးတော်ကပ်ဖို့အတွက်တစ်ခုမဟုတ်တစ်ခုအမြဲတမ်းယူလာကြတယ်လက်ပလာနဲ့ဖခင်ကြောင့်ကိုလာတဲ့သူဆိုတာကတော့တရားမှမရှိဘူးတချို့ကတော့ပန်းတွေကိုကတ်တယ်တချို့ကတော့မဟုတ်ချို့တွေကိုကတ်တယ်တချို့ကစီမီကတ်တယ်တချို့ကတော့အရန်ကိုတက်လွင်တောက်ပနေတဲ့ဂရီဘာသားအထယ်တွေကိုလည်းဆုံးတော်တင်ကြသေးတယ်။ငါ့ကိုကြည့်ပါဦး။ငါတယောက်တည်းကပဲဖခင်ကြောင့်နဲ့မှအမြဲတမ်းလက်ပလာနဲ့တောင်းဆိုတွေချွေးနေခဲ့မိတယ်။ငါဘာလို့ဖခင်ကြောင့်အမြဲတမ်းလက်ပလာနဲ့လာခဲ့ရတာလဲ။ငါဘလို့ကိုးကွယ်ယုံကြည်သူလဲ။ငါကမဲတော်ရာသားအတွက်ဘာတစ်ခုမှမယူဆောင်လာခဲ့ပေဘူး။ဘာမှလည်းမယူဆောင်လာနိုင်ခဲ့ဘူး။ဒါပေမဲ့အခုလိုမျိုးထပ်ပြီးရောဖြစ်เสียအကြောင်းမရှိဘူး။ငါတစ်ခုမဟုတ်တစ်ခုအမြဲတမ်းဆုံးယူဆောင်လာခဲ့ပေးရမယ်။ငါမေတော်ရာသားအတွက်အရန်ကိုလှပါရဲဝိဆောင်တစ်စုံချုပ်လာခဲ့ပေးမယ်။အဲ့ဒါကလည်းငါရဲ့လက်နဲ့ကိုယ်တိုင်ချုပ်လုပ်လာခဲ့မယ်။ဘေကွန်ဒါစ်ကတော့စိတ်ထဲကနေတွေးနေခဲ့ပါရဲ့။ဒီအချိန်မှာပဲနောက်ထပ်ဖျားဖို့ဆော်ပွဲကျင်းပပေးတဲ့ဖုံးတော်ကြီးတစ်ပါးရောက်လာခဲ့ပါရဲ့။ဘေကွန်ဒါစ်ကြီးနောက်လောက်ဆိုလို့ရှင်တော့အရန်ကိုထိုးချရတဲ့နေ့ထိုးနေမြတ်တရက်ရှိတယ်ဆိုတာကိုသိတယ်မဟုတ်လား။အဲ့ဒီရကြရင်တော့အချိန်နဲ့ဖျားကြောင့်ကိုလာခဲ့အောင်နောက်ကြပြီးမှမလာခဲ့နဲ့အဲ့ဒီနေရာအရန်ကိုအရေးကြီးတယ်ဖရားကြောင့်မှာဖရားတချင်းတီဆိုပွဲတွေဖရားရှခိုပွဲတွေအများကြီးကျင်းပရလိမ့်မယ်။ခမရတော့တကယ်အရန်ကိုကောင်းမွန်တဲ့လူတစ်ယောက်ပါ။ခမရကမေတော်ရာသားနဲ့ပတ်သက်ရင်တော့တတော်လေးကိုယုံကြည်တယ်။ခမရတီဆိုတဲ့ဖရားတချင်းတွေကလည်းအရန်ကိုနားထောင်လို့ကောင်းတယ်။ခမရဒီကိုလာဖို့ကအရန်ကိုရဲကြီးရယ်နော်။ဒါဆိုရင်တော့ကျွန်တော်မှလည်းအလုပ်လေးတွေရှိတဲ့အတွက်ခွင့်ပြုပါအောင်သွားလိုက်ပါအောင်မယ်။ဖုံးတော်ကြီးရဲ့စကားကိုကြားခဲ့ရတဲ့အခါမှာတော့ဘေကွန်ဒါစ်ကလည်းအတော်လေးကိုဝမ်းသာပျော်ရွှင်သွားခဲ့ပါရဲ့။နောက်လာဆိုရင်တော့အရန်ကိုထိုးချတဲ့နေထူနေမြတ်တရက်ရောက်လာတော့မယ်။အဲ့ဒါကတော့မေတော်ရာသားမွေးဖွားလာခဲ့တဲ့သူမရဲ့မွေးနေ့ပွဲလေးပဲ။အဲ့ဒီမွေးနေ့ကျရင်တော့ကျွန်တော်အကောင်းဆုံးပြင်ဆင်လာခဲ့ပါမယ်။ကျွန်တော်လုပ်စရာရှိတယ်။ပြင်ဆင်စရာတွေလည်းအများကြီးပဲရှိသေးတယ်ဆိုတော့ကျွန်တော်ဒါတွေအကုန်လုံးကိုတွားလုပ်လိုက်အောင်မယ်နော်။အဲ့ဒါကြောင့်အဲ့ဒီနေ့မှာပဲဘေကွန်ဒက်စ်ကြီးကတော့ဆောင်ဖြတ်ချက်ချထားခဲ့ပါရယ်။မွေးနေ့ကျရင်တော့သူကမေတော်ရာသားအတွက်အရန်ကိုလှပါတဲ့ဝေဆောင်တစ်စုံကိုဆောင်ကမ်းမယ်ဆိုပြီးတော့ပါဒီလိုစဉ်းစားပြီးနောက်မှာတော့ဘေကွန်ဒါစ်ကတော့အရင်နေ့တွေကပြင်ဆင်စရာရှိတာတွေအကုန်လုံးကိုပြင်ဆင်နေခဲ့ပါတော့တယ်။ကြည့်ပါအောင်ရှင်။ရှင်ချုံလုံးနေတဲ့အဝတ်ထည်လေးကတကယ်အတော်လေးကိုလှပါတာပဲ။ပြီးတော့ဒီလောက်တွေအကုန်လုံးလုံးနေတဲ့အချိန်မှာရှင်ကကျမစီကနေအကူအညီတောင်းတော့မတောင်းဘူးနော်။ဘလို့ဖြစ်တာလဲ။တယောက်တည်းစူးစမ်းပန်းစားနေတဲ့အလုပ်တွေကိုလုပ်နေရပါလား။
ရှင်ကိုယ်တိုင်အရှင်ကိုလာပါတယ်ဝိဆောင်တဆောင်ကိုချုပ်လို့တက်တာပဲ။ဒါနဲ့ဆိုမိတရာငါကိုယ်တိုင်ဒီဝိဆောင်ကိုဘယ်လိုမျိုးချုပ်နေရလဲဆိုတာသိအောင်မသိတော့ဘူး။အရင်ချုပ်ကငါဖေတော့ကမှလည်းတခါမှဝိဆာချုပ်လို့ခဲ့ဘူးတာမဟုတ်ဘူး။ဒီအကြောင်းလေးအကုန်လုံးကိုတော့မင်းကိုယ်တိုင်လည်းသိတယ်မဟုတ်ဘူးလား။ကြည့်ရအောင်ငါရဲ့လည်းဒီဝိဆောင်တဆောင်ကိုချုပ်ဖို့အတွက်မေတော်ရာဒ
ဒါပေါ့ရှင်ဒါပေါ့ရှင်ရောမေရောရာသားကိုယုံကြည်ကိုးကွယ်တယ်မဟုတ်လားအဲဒါကြောင့်မေရောကိုရိုင်းကရှင်ကိုကောင်းချီးပေးခဲ့တာဖြစ်ရမယ်မနေ့ဖြစ်ကြရင်တော့ကျမလည်းရှင်နဲ့အတူတူဖះเจ้าကိုတခါရဲလိုက်ခဲ့လိုက်မယ်နော်အေးအေးအေးလာခဲ့လေလိုက်ခဲ့ပေါ့ငါတို့အတူတူဖះเจ้าသွားကြမယ်ပြီးရင်တော့ငါတို့အတူတူဖះရှိခိုးပွဲပူဇော်ပွဲတွေကျင်းပပြီးတော့ဖះသချင်းကိုလည်းစိုးကြတာပေါ့မနေ့ဖြန်ကအရန်ကိုထူးခြားကောင်းမွန်တဲ့နေ့ရက်လေးတည်းရပဲမနေ့ဖြန်ကမေရောရာသားရဲ့မွေးနေ့ပွဲလေးဘဲကွန်တက်ကတော့အရန်ကိုပျော်ရွှင်ဝမ်းသာနေခဲ့ပါတယ်သူကနောင်နေ့မနေ့မိုးလင်းမဲ့အချိန်ကိုပဲစောင့်မျှော်နေခဲ့တာပေါ့ဒီလိုနဲ့နောင်နေ့ကိုရောက်ရှိလို့လာခဲ့ပါပြီသူကပြင်ဆင်ပြီးသွားတဲ့အခါမှာသူ့ရဲ့မိန်းမနဲ့အတူတူဖះเจ้าကိုရောက်ရှိလာခဲ့ပါတယ်ဘဲကွန်တက်ရဲ့လက်ထဲမှာတော့သူကတ်လူတန်းပိုးအတွက်အဝတ်အစားတစ်စုံကိုကိုင်လာခဲ့ပါတယ်နှစ်ယောက်စလုံးကဖះเจ้าကိုရောက်ရှိသွားခဲ့ကြပြီးတော့လှေကားတက်တော်မဲ့အချိန်မှာပဲတနားစရာကောင်းတဲ့ကလေးငယ်လေးတယောက်တော်ရဲ့အရှိကိုရောက်ရှိလာခဲ့ပါတယ်သူကအရန်ကိုချက်စရာကောင်းပြီးရိုးသားတဲ့အပြုံးတပွင့်ပြုံးပြပြီးနောက်မှာတော့ပြောလိုက်ပါတယ်ဦးလေးကြီးရဲ့ဒီအဝတ်အစားတွေကိုဘယ်လိုယူသွားနေရလဲ။ဒါကဘသူအတွက်ယူသွားပေးနေရလဲ။ဒါကတော့ဖះဆွန်ကပ်ဖို့အတွက်ယူသွားနေရပါသမီးလေးရဲ့။ဒီနေ့ဘာနေလဲဆိုတာကိုကလေးလေးသိတယ်မဟုတ်လား။ဒီနေ့ကရာသားမေတော်ရဲ့မွေးနေ့ပွဲလေ။ဒီနေ့ကအရန်ကိုထူးခြားလို့နဲ့ဒီနေ့မှပဲမေတော်ရာသားကမွေးဖွားတန်းဆင်လာခဲ့တာ။တကယ်တော့ဦးလေးကြီးရဲ့ဒီနေ့ကကျမရဲ့လေမွေးနေ့ပွဲပဲ။ကျမလည်းဒီနေ့မှပဲမွေးဖွားလာခဲ့တာ။ဖြစ်နိုင်မယ်ဆိုလို့ရှင်တော့ဒီအဝတ်အစားလေးကိုကျမကိုလက်ဆောင်ပေးလိုက်လို့ရမလား။ဒီအဝတ်အစားလေးကိုအဝေးကနေပြီးတော့ကြည့်နေကြတာအရင်ကလှပလွန်းနေဒုက္ခပဲရှင်အခုကျမတို့ဘယ်လိုလုပ်ကြမလဲဒီကလေးလေးကတော့ရှင်ကိုယ်တိုင်လောက်ခါတဲ့ဒီဝတ်ဆောင်လေးကိုတောင်းနေတယ်ကလေးလေးကတကယ်အရင်ချစ်စရာကောင်းတယ်ပြီးတော့ဒီနေ့ကသူ့ရဲ့မွေးနေ့တဲ့ကျမတို့အခုဘယ်လိုလုပ်ကြမလဲရှင်ကိုယ်တိုင်ပဲတစ်ခုခုဆုံးဖြတ်ချက်ချလိုက်ပါတော့ဒါဆိုရင်တော့ဘယ်လိုလုပ်ကြတာပေါ့ကလေးလေးရဲ့ဦးလေးကြီးကဒီဝတ်ဆောင်ကိုကိုယ်တိုင်ချုပ်ထားတာဆိုတော့ဒါကိုတော့ဖះဆွန်တော်တင်လိုက်မယ်နော်ဈေးထဲကနေပို့ပြီးတော့ကောင်းတဲ့ဝတ်ဆောင်တစ်စုံကိုဝယ်ပေးပါမယ်ဒါဆိုရင်တော့သဘောတူတယ်မဟုတ်ဘူးလားအဆင်ပြေသွားပြီလေမဟုတ်တာမဟုတ်တာကျမကတော့ကျမရဲ့ဒီနေ့ကြားရောက်တဲ့မွေးနေ့ပွဲလေးမှာဦးလေးကိုယ်တိုင်လက်နဲ့ချုပ်လှုပ်ထားတဲ့ဒီဝတ်ဆောင်လေးကိုပဲဝတ်ချင်လို့ပါဒီလိုနဲ့ကလေးငယ်လေးကတော့အရန်ကိုကြည်ကြနေခဲ့ပါတယ်။သူမကတော့ဦးလေးကြီးလှုပ်ထားတဲ့ဒီဝတ်ဆောင်ကိုပဲလိုချင်နေခဲ့ပါတယ်။ကလေးမလေးကတော့အရန်ကိုမြန်ဆန်လွန်ပါတယ်။သူကနောက်ဆုံးမှာတော့ဘဲကွန်တက်ရဲ့လက်ထဲမှာရှိတဲ့ဝတ်ဆောင်ကိုလှုပ်ပြီးထွက်ပြေးသွားခဲ့ပါတော့တယ်။ရုပ်တရက်ပဲသူရဲ့မျက်စိအရှိကနေကလေးမလေးပျောက်ကွယ်သွားခဲ့ပါတယ်။ဒါရီဖြစ်ဖြစ်သွားတဲ့အခါမှာတော့ဘဲကွန်တက်ကလည်းအတော်လေးကိုဝမ်းနေသွားခဲ့ရပါတယ်။သူကအခုချိန်မှာတော့ဒီကလေးမလေးကိုဘယ်နေရာမှာသွားရှာရမှာလဲလေ။ကိစ္စမရှိပါဘူး။ရှင်အရန်ကြီးလည်းစိတ်ပြတ်သွားနေအောင်နော်။ကလေးငယ်လေးဆိုတာကလည်းဖះသခင်နဲ့အတူတူပဲဆိုပြီးတော့ဟောထားချက်ရှိတယ်မဟုတ်ဘူးလား။ပြီးတော့ဒီနေ့ကသူ့ရဲ့မွေးနေ့ဆိုတော့သူပြောပါစေ။ရှင်အခုလိုမျိုးစဉ်းစားလိုက်ပါ။ရှင်ကဒီဝတ်ဆောင်လေးကိုဒီကလေးအတွက်ပဲလုပ်ပေးခဲ့တာဆိုပြီးတော့ကဲလားကျမတို့ဘယ်လိုမဆိုဖះเจ้าကိုသွားရအောင်မယ်။ကျမတို့ဖះချခိုးပြီးတော့ဖះသခင်လည်းဆွေးရအောင်မလေ။ဘယ်လိုမဆိုငါရဲ့စိတ်ထဲမှာဒီတောင်းဆုလေးတစ်ခုပဲကြံရှိနေခဲ့တာ။ငါကအခုလိုမျိုးမေရော်ရာသားရဲ့မွေးနေ့ပွဲမှာငါကိုယ်တိုင်ချုပ်လုပ်ပြင်ဆင်ထားတဲ့ဝတ်ဆောင်လေးကိုဝတ်ပေးချင်နေခဲ့တာ။ဘဲကွန်တက်ကိုယ်တိုင်ကတော့အတော်လေးကိုဝမ်းနဲ့ကြေကွဲနေခဲ့ပါရီ။သူရဲ့စိတ်ဆန္ဒနဲ့တောင်းဆိုတွေကတော့မပြေဝခဲ့ပါဘူး။သူလည်းစိတ်ပြက်လက်ပြက်နဲ့စိတ်တွေလေးလံထိုင်မိုင်သွားခဲ့ပြီးတော့ဖះเจ้าပေါ်ကိုကျသွားခဲ့ပါရီ။သူကလည်းဒီလိုတွေးလိုက်ပါရီ။မေရော်ကိုယ်တိုင်ကသူကိုယ်တိုင်ချုပ်လုပ်ပြင်ဆင်ပေးထားတဲ့ဝတ်ဆောင်ကိုမဝတ်ချင်လို့များအခုလိုမျိုးလှည့်စားခဲ့တာလား။သူလည်းအခုလိုမျိုးမကောင်းတဲ့အတွေ့အကြုံအများကြီးတွေးနေခဲ့ပြီးတော့စိတ်ပြက်လက်ပြက်ပါပဲ။ဒီနေ့ကတော့မေရော့ရဲ့မွေးနေ့ပွဲဖြစ်တဲ့အတွက်အားလုံးကလည်းဖះเจ้าကိုရောက်လာခဲ့ကြပါရဲ့။ဒါကြောင့်ဖះเจ้าမှာလူတွေကလည်းအများကြီးပါပဲ။ဒါကြောင့်ဘဲကွန်တက်ရောက်လာခဲ့တဲ့အချိန်မှာပဲဘုန်းတော်ကြီးကလည်းသူ့ကိုပြောလိုက်ပါရဲ့။အရှိကိုသွားပြီးဖះသချင်းတီးဆိုဖို့အတွက်ပါ။ဒီလိုနဲ့ဖះเจ้าဖွင့်လာခဲ့တဲ့အခါမှာတော့လူတွေအကုန်လုံးကလည်းဝမ်းသာပျော်ရွှင်စွာနဲ့ဖះသချင်းတွေကိုတီးဆိုပျော်ရွှင်နေခဲ့ကြပါရဲ့။ဘဲကွန်တက်ကလည်းမေရော့ကိုတွေ့သွားတဲ့အခါမှာတော့အတော်လေးကိုအံ့အားသင့်သွားခဲ့ရပါရဲ့။သူပြင်ဆင်ထားပေးခဲ့တဲ့ဝတ်ဆောင်ကိုတော့မေရော်ရဲ့စနုတော်မှာစင်မြန်းထားတာကိုတွေ့လိုက်ရပါတယ်။ကြောက်တွေ့ကြရတဲ့အခါမှာတော့ဘဲကွန်တက်နဲ့သူ့ရဲ့အမျိုးသမီးနှစ်ယောက်စလုံးကလည်းအရန်ကိုအာဟာသင်သွားခဲ့ကြပါတယ်။သူတို့နှစ်ယောက်စလုံးကလည်းဝမ်းသာပျော်ရွှင်သွားခဲ့ကြတာပေါ့။ဘဲကွန်တက်ကိုရိုင်းကလည်းစိတ်ထဲကနေမေရော်နဲ့စကားပြောဆိုနေခဲ့ပါတယ်။မေရော်ကိုရိုင်းကသူကိုရိုင်းလှုပ်ထားတဲ့ဒီဝတ်ဆောင်လေးကိုသူ့စီကနေလိမ္မာပါနဲ့စွာနဲ့ယူသွားခဲ့ပါတယ်။ကျွန်တော်ကမေရော်ကိုစင်မြန်းပေးဖို့အတွက်ကိုပဲဒီဝတ်ဆောင်လေးကိုယူလာခဲ့တာပါ။မေရော်ကိုရိုင်းကကျွန်တော်စီကနေလက်ခံပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။တကယ်တော့ဒါကဝတ်ဆောင်တစ်စုံတည်တံ့ပဲဟုတ်ပါမလဲဒီဝတ်ဆောင်ထဲမှာချစ်ချင်းမြတ်တာတွေအများကြီးပါဝင်နေတယ်ချစ်ချင်းမြတ်တာကိုလိုချင်တယ်ဆိုလို့ရှင်တော့ပြေးပြီးလို့ယူရမှာပဲလေ
ကျမကိုယုံကြည်ကိုးကွယ်တဲ့သူကအခုလိုမျိုးတန်းကြောင်နေမှာတော့ကျမပြေးပြီးတော့လာမှာပေါ့ကျမကိုကိုးကွယ်ယုံကြည်သူတွေကချစ်သလားကျမကလည်းအားလုံးကိုချက်ပါတယ်ဒီအချိန်မှာဘုရားသခင်ခရစ်ရှနာကိုယ်တိုင်လည်းရောက်လာခဲ့ပါတယ်ရာသာပြောနေတဲ့စကားကမှန်တယ်ဘယ်လ်ကွန်ဒတ်စ်ရဲ့မင်းသူ့အတွက်ဒီဝတ်ဆောင်လေးကိုချုပ်လုပ်ပြင်ဆင်ပေးနေခဲ့တဲ့အချိန်ကစပြီးသူအရန်ကိုစိတ်လှရှားနေခဲ့တာသူကမင်းကိုယ်တိုင်ချုပ်လုပ်ထားတဲ့ဒီဝတ်ဆောင်လေးကိုအရန်ကိုဝတ်ချင်နေခဲ့တာလေအဲဒါကြောင့်သူကဒီဝတ်ဆောင်ပြီးပြီဆိုတာနဲ့အမြန်ဆုံးပြေးပြီးတော့လာယူခဲ့တာသူကချစ်ချင်းမြတ်တာနဲ့ပတ်သက်လို့ရှင်တော့အများကြီးပေးကပ်နိုင်တဲ့သူပဲငါတို့အားလုံးချီးရတဲ့ရာသာနှစ်ယောက်စလုံးကလည်းရာသာခရစ်ရှနာနှစ်ယောက်စလုံးကိုဖူးမြော်ခွင့်ရရှိသွားခဲ့တဲ့အကျွမ်းအရန်ကိုပြောရှင်သွားခဲ့ကြပါရစေနောက်ထပ်တင်ဆက်ပေးသွားမယ့်ပုံမြင်လေးကတော့ရောင်ကြီးကိုကိုွယ်သူရဲ့အကျိုးရလဲဆိုတဲ့ပုံမြင်လေးပဲဖြစ်ပါရစေရွာတရွာမှာတော့ဒရန်ချန်ဆိုတဲ့သူတစ်ယောက်နေထိုင်ပါရစေသူ့မှာဆိုရဆိုတဲ့သားလေးတစ်ယောက်လည်းရှိပါရစေသူကတော့ဖះကိုမယုံကြည်တဲ့အတွက်ကြောင့်မလို့ဘယ်တော့အခါမှဖះမရှိခိုးပါဘူးတရားချန်ကိုရိုင်းကလည်းအရန်ကိုစိတ်ပြက်လက်ပြက်နေရွာမှာရှိတဲ့စာသူကြီးတစ်ပါးစီကိုသွားလိုက်ပါတယ်အရှင်ကျွန်တော်အနေနဲ့ပြောစရာရှိလို့လာခဲ့တာပါကောင်းပါပြီပြောလေကျွန်တော်ရဲ့သားလေးကတော့ဘယ်တော့မှဖះလည်းမရှိခိုးတယ်လို့မျိုးပူဇော်ပွဲတွေကိုလည်းကျင်းပလိမ့်မရှိဘူးသူဖះသခင်ကိုယုံကြည်လာအောင်လို့ပြုလုပ်ပေးပါကောင်းပြီဒါဆိုရင်တော့မနေ့ဖြန်ကြရင်မင်းရဲ့သားလေးကိုငါ့ဆီကိုခေါ်ဆောင်လာခဲ့လိုက်ဘာမှလည်းအရန်ကြီးစွန့်ပူပန်မနေပါနဲ့အရာအလုံးအဆင်ပြေချောမွေသွားလိမ့်မယ်နောက်နေ့မှာတော့ဒီဟန်ဂျန်ကလည်းသူ့ရဲ့သားလေးဆူရက်ကိုခေါ်ဆောင်လာခဲ့ပါတယ်ပုံနာကြီးကလည်းဆူရက်ကိုကြည့်ပြီးတာနဲ့ပြောလိုက်ပါတယ်ကဲသားလေးရေရာသီရာသီလို့ပြောကြည့်စမ်းကျွန်တော်ကဘာဖြစ်လို့အခုလိုမျိုးပြောရမှာလဲပြောပါသားလေးရေပြောလိုက်ပါမပြောချင်ပါဘူးဘာလို့ပြောရမှာလဲဒီလိုနဲ့ပုံနာကြီးကတော့သူ့ကိုခဏခဏဒီစကားကိုပဲပြောဆိုခိုင်းနေခဲ့ပါတယ်ဆူရက်ကတော့လုံးဝကိုမပြောခဲ့ပါဘူးသူ့ဘက်ကလည်းမပြောနိုင်ဘူးဆိုပြီးတော့အတွင်အတွင်းညှင်းဆိုလိုက်ပါတယ်နောက်ဆုံးအချိန်ထိသူကတော့ဘာဖြစ်လို့သူကရာသီရာသီပြောရမှာလဲဆိုပြီးတော့ပဲပြောဆိုနေခဲ့ရပါသားလေးရေမင်းတေဆုံးကွယ်လွန်သွားလို့ယမမင်းကြီးကမင်းကိုလောကကြီးကနေခေါ်ဆောင်သွားတဲ့အခါမင်းအနေနဲ့လောကကြီးမှာဘယ်လိုမျိုးကုသိုလ်ကောင်းမှုတွေလုပ်ခဲ့လဲလို့သူကမေးလာခဲ့ရင်တော့ဒီလိုပြောလိုက်ပါကျွန်တော်ဘဝမှာတက်ရှိနေထိုင်ခဲ့စဉ်ကာလတုန်းကမေရိုရာသားရဲ့နာမည်ကိုတန်းကြခဲ့တယ်ဆိုပြီးတော့လေပြောဆိုပြီးနောက်မှာတော့ပုံနာကြီးကလည်းတရားအားထုတ်ကြင်ကြံနေတာကနေထွက်ခွာသွားခဲ့ပါတယ်ဆိုရက်ကလည်းသူရဲ့ဖခင်ဖြစ်တဲ့အတူတူအင်ကိုပြန်လာခဲ့လိုက်ပါတယ်ဒီလိုနဲ့ပဲနှစ်ပေါင်းများစွာကြာမြင့်သွားခဲ့တဲ့နောက်မှာတော့ဆိုရက်ကလည်းအသက်ကြီးပြီးကွယ်လွန်သွားခဲ့ပါတယ်သူကွယ်လွန်သွားခဲ့တဲ့အခါမှာတော့ယမမင်းကြီးစီကိုရောက်သွားခဲ့တာပေါ့ကဲပြောစားဆိုရက်မင်းအနေနဲ့ဘောမောင်နေထိုင်ခဲ့စဉ်ကာလတုန်းကဘာတွေလုပ်ခဲ့လဲဘလို့ကောင်းမှုတွေကိုလုပ်ခဲ့လဲဖယားသခင်ကိုရောချမ်းကြခဲ့လားဖယားသခင်ကိုယုံကြည်ကိုးကွယ်ပြီးတော့ဘလို့ကောင်းမှုတွေကိုမင်းလုပ်ခဲ့လဲဟုတ်ကဲ့ပါကျွန်တော်အနေနဲ့ဘောမောင်တက်ရှိထင်ရှားရှိနေစဉ်ကာလတုန်းကမေဒေါ်ရာသားရဲ့နာမည်ကိုတစ်ခါချမ်းကြခဲ့ပူပါတယ်ဒါဆိုရင်တော့ဒီအတွက်ကျွန်တော်ဘာတွေကိုပြန်လည်ရရှိနိုင်လဲဆိုတာကျွန်တော်ကိုပြောပြပါမေဒေါ်ရာသားရဲ့နာမည်ကိုတစ်ခါခေါ်ဖို့တဲ့အတွက်ဘာတွေကိုပြန်လည်ရရှိမလဲဆိုတာကိုတော့ငါလည်းမသိဘူးဒီအကြောင်းကိုသိချင်တယ်ဆိုလို့ရှင်တော့တခြားတယောက်ကိုသွားမေးမရှာလိမ့်မယ်။ဒါဆိုရင်တော့မင်းငါနဲ့အတူတူလိုက်လာခဲ့သူကပဲမင်းအတွက်ဘာတွေပေးအပ်ရမလဲဆိုတာကိုပြောပြလိမ့်မယ်။ဟုတ်ပါပြီဟုတ်ပါပြီ။ဒါပေမဲ့ကျွန်တော်အနေနဲ့ဒီအတိုင်းတော့မသွားနိုင်ဘူး။ကျွန်တော်သွားဖို့အကြောတခုခုပြင်ဆင်ပေးပါ။ဒီအတိုင်းတော့ကျွန်တော်သွားရတာပင်ပန်းလို့နဲ့အခုလိုမျိုးတခုခုပြင်ဆင်ပေးတော့မှပဲကျွန်တော်သွားနိုင်လိမ့်မယ်။ဒုက္ခပါပဲ။ဒါကတကယ့်ကိုဒုက္ခရောက်ပြီပဲ။ငါတို့အတွက်အရင်ဆုံးတခုခုစစ်စင်ပေးရအောင်မယ်။ကဲကဲကဲအမြန်ဆုံးလာခဲ့။ပြီးတော့လို့ရှင်တော့ဆူရတ်စီးနေဖို့အတွက်လည်းရှင်တစည်းကိုအမြန်ဆုံးယူဆောင်လာခဲ့အမြန်ဆုံး၄ရောက်လောက်ရောက်လာခဲ့ပြီးတော့အဲ့ဒီစီးတော့ရင်ကိုထမ်းထားခဲ့ကြဒါနဲ့ညီမမင်းကြီးရေအခုကျွန်တော်စီးဖို့အတွက်စီးတော့ရင်ကလည်းရောက်ရှိလာခဲ့ပြီဆိုတော့ပထမအဦးဆုံးလူတစ်ယောက်ရဲ့နေရာကိုဖယ်ခိုင်းပြီးတော့ညီမမင်းကြီးကိုယ်တိုင်ပဲကျွန်တော်ကိုလိုက်ပါပို့ဆောင်ပေးပါဒီစကားကိုညီမမင်းကြီးကိုယ်တိုင်ကလည်းနားထောင်ပေးခဲ့ရပါတယ်ဆူရတ်ကတော့စီးတော့ရင်ပေါ်မှာတထိုင်ခဲ့ပြီးနောက်မှာတော့ညီမမင်းကြီးကသူ့ကိုထမ်းပြီးပို့ဆောင်ပေးခဲ့ရပါတယ်အရှင်ကျွန်တော်တို့ကိစ္စတစ်ခုရှိလို့ဒီကိုရောက်လာခဲ့ကြတာပါပြဿနာတစ်ခုကိုဖြေရှင်းပေးခိုင်းဖို့အတွက်ကျွန်တော်တို့အရှင်းစီကိုလာခဲ့ကြတာကဲမေးပါအောင်ယမမင်းကြီးရဲ့ဗာကိစ္စများမေးစရာရှိလို့ဒီအထီးတော်မှာကိုရိုင်းရောက်လာခဲ့ရတာလေဆူရတ်ကသူအသက်ရှင်နေထိုင်ခဲ့စဉ်ကာလတုန်းကရာသားမေတော်ရဲ့နာမည်ကိုတစ်စိမ့်တစ်ခါကြမ်းတားခဲ့ဖို့တယ်ဆိုပြီးတော့ကျွန်တော်ကိုပြောနေပါတယ်မေတော်ရာသားရဲ့နာမည်ကိုသူကတစ်စိမ့်တစ်ခါတန်းတားခဲ့မိဖို့တဲ့အတွက်ကြောင့်မလို့သူဘာတွေကိုပြန်လည်ရရှိမှာလဲသူရရှိမဲ့အရာတွေကဘာတွေလဲဒါနဲ့ယမမင်းကြီးရဲ့မေရိုရာသားကိုတန်းတခြင်းရဲ့အကျိုးကျေးဇူးတွေကတော့တကယ်အရန်ကိုများပြားလွန်ပါတယ်။ဘာတွေကိုရရှိမလဲဆိုတာကိုတော့ကျွန်တော်လည်းအတိအကျမသိနိုင်ဘူးလေ။ဒါပေမဲ့မြမမင်းကြီးကတော့ဒီအဖြစ်ကိုကျင်းသိပါအောင်ကောင်းကောင်းသိလိမ့်မယ်လို့ကျွန်တော်ထင်တယ်။ဒါဆိုရင်တော့ကျွန်တော်တို့အနေနဲ့သူ့စီကိုသွားပြီးဒီအကြောင်းကိစ္စတွေကိုမေးကြည့်သင့်တယ်မဟုတ်လား။ကဲကောင်းပါပြီ။တကယ်လို့အရှင်ကိုယ်တိုင်ကလည်းမသိဘူးဆိုရင်တော့ဒီမှာကျွန်တော်ရဲ့ထန်းစဉ်ကိုထန်းထားပေးတဲ့နောက်ထပ်လူတစ်ယောက်ကိုဖယ်ပြီးအရှင်ကိုယ်တိုင်ပဲကျွန်တော်ကိုမြမမင်းကြီးစီကိုလိုက်ဖို့ပေးပါ။အဲ့ဒါကလည်းမြမမင်းကြီးနဲ့အတူတူပေါ့။ဒါဆိုရင်တော့အရှင်အရှင်အနေနဲ့ကျွန်တော်တို့ကိုအမြန်ဆုံးအကူအညီပေးမှဖြစ်တော့မယ်
ရှင်သာသူရဲ့ထန်းစဉ်ကိုမထမ်းပေးဘူးဆိုရင်တော့သူကဒီကနေထွက်ခွာခွင့်ပေးမှာမဟုတ်ဘူးကျွန်တော်တို့လည်းဒီကနေပြီးတော့သွားလို့ရမှာမဟုတ်ကြဘူးဒီလိုနဲ့တစ်ဖက်မှာယမမင်းကြီးနောက်ထပ်တစ်ဖက်မှာတော့နမင်းတွေအားလုံးရဲ့ဘုရင်ဖြစ်သူကထန်းစဉ်ကိုမှပြီးတော့ခေါ်ဆောင်သွားခဲ့ပေးရပါတယ်နေပါဦးငါ့စီကိုဘလို့လူသားတယောက်ကများရောက်လာနေရလေသူ့ကိုယမမင်းကြီးနဲ့နမင်းတွေအကုန်လုံးရဲ့ဘုရင်မင်းမြတ်ကိုယ်တိုင်ကထမ်းပြီးတော့ခေါ်ဆောင်လာပေးနေတယ်နေပါဦးနမင်းတွေအကုန်လုံးပဲပြောကြစမ်းမအောင်ဒါကဘလို့လူသားတယောက်မို့လို့သူ့ကိုအခုလိုမျိုးဝေါ်ရနေတော့မှတင်ပြီးတော့ခေါ်ဆောင်လာခဲ့ရတာလေဒါနဲ့မြမမင်းကြီးရေမြမမင်းကြီးအနေနဲ့အရန်ကိုသိချင်နေတဲ့အကြောင်းအရာတစ်ခုရှိတယ်အဲ့ဒါကတော့မေတော်ရာသားကိုတန်းတားမိတဲ့အကျိုးတွေကဘာတွေများလဲမေတော်ရာသားကိုတန်းတားမိတိုင်းဘလို့မျိုးကုသိုလ်ကောင်းမှုတွေကိုရရှိနိုင်လဲကျွန်တော်စီမှာလည်းဒီမေခွန်းရဲ့အဖြေကတော့မရှိပါဘူးမေတော်ရာသားရဲ့ယုံကြည်ကိုးကွယ်ကူတန်းတားတိုင်းဘလောက်ကြောင့်မှအကျိုးမြတ်တွေရရှိလဲဆိုတာကိုတော့ကျွန်တော်ကိုယ်တိုင်လည်းမသိနိုင်ဘူးဒါကိုအတိအကျပြန်လဲရှင်းပြပေးဖို့ဆိုတာကတော့ကျွန်တော်လည်းမလုပ်နိုင်တဲ့ကိစ္စတစ်ခုပဲဒါပေမဲ့ဘုရားသခင် shift ကတော့ဒီအကြောင်းကိုကျင်းလီပေါက်သိလိမ့်မယ်လို့ကျွန်တော်ထင်တယ်ဒါဆိုရင်တော့အားလုံးပဲအတူတူဘုရားသခင် shift စီကိုသွားလိုက်ကြပါအရှင် shift ကိုယ်တိုင်ကဒီအကြောင်းရတွေအကုန်လုံးကိုရှင်းပြပေးလိမ့်မယ်ဒါဆိုရင်တော့တတိယတယောက်ဖြစ်တဲ့သူကိုဖယ်ခိုင်းပြီးတော့အဲ့ဒီနေရာမှာဗြဟ္မာမင်းကြီးကိုယ်တိုင်ကျွန်တော်ရဲ့ warning ကိုထမ်းပြီးတော့လိုက်ပါပို့ဆောင်ပေးပါဒါကြောင့်ဗြဟ္မာမင်းကြီးကိုယ်တိုင်ကလည်းမတတ်နိုင်တဲ့အဆုံးမှာတော့ warning ကိုထမ်းပေးခဲ့ရပါတယ်ဘလို့မဆိုသူတို့တွေကလည်းမေတော်ရာသားရဲ့ကိုယ်ကိုယုံကြည်မှုကရရှိတဲ့အကျိုးမြတ်တွေကိုအရှင်ကိုသိချင်နေခဲ့ကြပါတယ်။တစ်ဖက်မှာယမမင်းကြီးနောက်ထပ်တစ်ဖက်မှာတော့နမင်းတွေအကုန်လုံးရဲ့ဘုရင်ကြီးအနောက်မှာတော့ဗြဟ္မာမင်းကြီးကထန်းစဉ်ကိုထမ်းနေနဲ့လိုက်ပါပို့ဆောင်ပေးနေခဲ့ကြပါတယ်။အားလုံးကလည်းအတူတူဘုရားသခင် shift စီကိုရောက်သွားခဲ့ကြပါတယ်။နေပါဦးဒါအားလုံးပဲဘလို့ဖြစ်ကြတာလဲ။အားလုံးကလူတစ်ယောက်တည်းကိုထမ်းပြီးတော့ရောက်လာကြတယ်ဟုတ်လား။အရှင်ကျွန်တော်တို့အားလုံးကအရန်ကိုဖြည့်ရှင်းအားခတ်တဲ့ပုံစံတစ်ပုံနဲ့အတူတူအရှင်စီကိုရောက်လာခဲ့ကြတာပါ။မေတော်ရာသားကိုကိုယ်ကိုယုံကြည်ပြီးမဲတော့ကိုဒီဇိုင်းတစ်ခါတော့တန်းတားရင်အချို့အဖြစ်တွေကဘာတွေလဲဆိုတာကိုပြောပြလို့ရမလားဒီဇိုင်းတစ်ခါတန်းတားမိတိုင်းဘယ်လိုမျိုးကုသိုလ်ကောင်းမှုတွေကိုများရရှိနိုင်ပါသလဲမြမမင်းကြီးရေဒီဇိုင်းတစ်ခါပဲမဲတော်ရာသားရဲ့နာမည်ကိုတန်းတားရုံနဲ့ဘယ်လိုအချို့ရရှိနိုင်လဲဆိုတာကိုတော့ကျွန်တော်ကိုယ်တိုင်လည်းအတိအကျတော့မပြောတတ်ဘူးဒါပေမဲ့ဘစ်နိုးကြီးကတော့ဂျင်းတွေပေါ့ချားတွေအကုန်လုံးကိုသိလိမ့်မယ်လို့ကျွန်တော်ထင်တယ်ဒါဆိုရင်တော့ကျွန်တော်တို့အားလုံးသွားပြီးတော့သူ့ကိုပဲမေးကြမယ်ကျွန်တော်ကိုယ်တိုင်လည်းဒါကိုအရင်သိချင်မိတယ်ကျွန်တော်လိုက်လာခင်မယ်နော်ဒါဆိုရင်တော့ shift ရေအရှင်ကိုယ်တိုင်လည်းကျွန်တော်ရဲ့ဝေါ်ရင်ကိုထမ်းပေးပါကဲကောင်းပါပြီဒါဆိုရင်တော့ငါကိုယ်တိုင်လိုက်ပါပို့ဆောင်ပေးပါမယ်ဒီလိုနဲ့ယမမင်းကြီးနမင်းတွေအကုန်လုံးရဲ့ဘရင်ယမဟာမင်းကြီးနဲ့ shift ကြီးတို့ကိုယ်တိုင်ကဆိုရက်ကိုလိုက်ပါပို့ဆောင်ပေးနေခဲ့ကြပါတယ်နောက်ဆုံးမှာတော့အားလုံးကလည်းဘရှင်တို့ကြီးရှိနေတဲ့နေရာကိုရောက်ရှိသွားခဲ့ကြတာပေါ့ကဲကြည့်ပါဦးဒါဘလို့ဖြစ်ကြတာလဲယမမင်းကြီးနမင်းတွေအကုန်လုံးရဲ့ဘရင်ကြီးယမဟာမင်းကြီး shift ကြီးနမင်းတွေအကုန်လုံးကကျွန်တော်စီကိုတခါရောက်လာခဲ့ကြပါလားဒါကတော့တကယ်အရန်ကိုထူးဆန့်အောင်ဖွယ်ရာဖြစ်ရတဲ့ခုပဲဒီလိုနဲ့နမင်းတွေအကုန်လုံးကလည်းဘီရှင်တို့ချီကိုမေးခဲ့ကြပါလေမဲတော်ရာသားရဲ့နာမည်ကိုဒီချိန်တခါတန်းတောက်ဘူးရင်ဘလို့အကျိုးတွေကိုရရှိနိုင်လေကျွန်တော်တို့အကုန်လုံးကလည်းအခုချိန်မှာဆူရက်စ်ဒီနဲ့အတူတူပါပဲကျွန်တော်တို့ကိုယ်တိုင်လည်းမဲတော်ရာသားကိုဒီချိန်တခါတန်းတောက်ရုံနဲ့ရရှိလာမယ့်အကျိုးတွေကိုသိချင်ပါတယ်ကဲခင်ဗျားတို့ကိုယ်တိုင်ပဲအားလုံးစဉ်းစားကြည့်ကြလीတဲ့တခါမေတော်ရာသားရဲ့နာမည်ကိုတန်းတားမိရဲ့သူကိုအခုဆိုရင်တော့ယမမင်းကြီးနမင်းတွေအကုန်လုံးရဲ့ဘုရင်မင်းမြတ်ဖြစ်တဲ့နတ်ပြည်ကိုအုပ်ချုပ်နေတဲ့ဘုရင်ကြီးယမဟာမင်းကြီးဘုရားသခင် shift ကိုယ်တိုင်ကသူရဲ့ထန်းစဉ်ကိုထမ်းပြီးကျွန်တော်အရှိထီကိုရောက်လာခဲ့ကြတယ်ဆိုတော့တစ်ချိန်တခါတန်းတားမိရဲ့သူရဲ့အကျိုးတွေကဘာတွေများဖြစ်နိုင်သေးလဲဒီထပ်ပို့ပြီးတော့ဘာတွေကကြီးကျယ်မြင့်မြတ်နေအောင်မလဲခင်ဗျားတို့အကုန်လုံးကဆိုရက်ကိုထန်းစဉ်နဲ့တင်ပေးပြီးတော့ဒီအဖြစ်ကိုရရှိသွားခဲ့ကြပြီလို့ကျွန်တော်ထင်တယ်အရှင်အခုတော့ကျွန်တော်ကိုယ်တိုင်လည်းအဖြစ်ကိုသိရှိသွားတဲ့အတွက်အရန်ကိုဝမ်းသာဂုဏ်ရှုမိပါရယ်။ကျွန်တော်တည်ဆုံးသွားတဲ့အချိန်မှာဒီလောက်ထိအကျိုးမြတ်တွေကိုတွေ့ကြုံခံစားရတယ်။အဲ့ဒါကလည်းကျွန်တော်အသက်ရှိစဉ်ကာလအတွင်းတုန်းကတစ်ချိန်တစ်ခါပဲမေတော်ရာသားရဲ့နာမည်ကိုတန်းတားခဲ့ရုံလေးနဲ့ကျွန်တော်ကိုယ်တိုင်ကလည်းဒီနာမည်ကိုတန်းတားချင်ခဲ့တာမဟုတ်ပါဘူး။တကယ်ကိုမေတော်ကတော့အမခန်းပါပဲ။မေတော်ရဲ့ချစ်ခြင်းမေတ္တာကမေတော်ကိုကိုးကွယ်ယုံကြည်သူတွေအကုန်လုံးပေါ့ကိုဘယ်လိုမျိုးဖြန့်ချပေးထားလဲဆိုတာကိုကြည့်ပါဦး။ကျွန်တော်ကတော့တကယ်ကိုထူးဆန့်အံ့ဩသင့်မိပါရယ်။မေတော်ရာသားကိုလည်းကျွန်တော်ဘက်ကနေပြီးတော့နှုတ်ဆက်လိုက်ပါရယ်အခုလိုမျိုးကျွန်တော်ကိုကောင်းမွန်တဲ့နေရာနဲ့အဆင့်အတန်းတစ်ခုပေးတဲ့အတွက်လည်းတကယ်ကျေးဇူးတင်ရှိပါရယ်ဒီအချိန်မှာတော့နှစ်ပြည်မှာရှိတဲ့နမင်းတွေအကုန်လုံးကလည်းမေတော်ရာသားရဲ့ကြည်ကျက်မြတ်မြတ်မှုနဲ့ချစ်ချင်းမေတ္တာတရားကိုသိရှိတော်ပေါက်နားလည်သွားခဲ့ကြပါရယ်ဒါကြောင့်အားလုံးကလည်းရောက်ရှိလက်ဆောင်နဲ့ဘေရှင်တို့ကြီးကိုနှုတ်ဆက်ခဲ့ကြတာပေါ့ခဏအတွင်းမှာပဲအဲ့ဒီနေရာမှာပန်းတွေနဲ့မိုးတွေရွာချလာခဲ့ပါရယ်ဒါကလည်းမေတော်ရာသားရဲ့ချစ်ချင်းမေတ္တာတွေကြောင့်ကြောက်လာခဲ့တဲ့အရာတွေမဟုတ်လားမေတော်ရာသားကိုကိုယ်ကိုယ်ယုံကြည်ကြတဲ့သူတွေကတော့မေတော်ရဲ့ချစ်ခြင်းမေတ္တာတရားကိုခံယူကြရပြီးကောင်းကြီးပေးမှုကိုလည်းအမြဲတမ်းခံကြရပါတယ်
မဲရောရဲ့ချစ်စိမတော်တွေနဲ့ကောင်းချီးပေးမှုတွေကိုခံကြရတဲ့ကိုကိုရောင်ကြီးသူတွေအကုန်လုံးရဲ့ဘဝကတော့အဆင်ပြေချောမွေ့သွားခဲ့ကြတာပါပဲ။ဘဝတစ်ချောင်းလုံးအဆင်ပြေချောမွေ့စွာနဲ့နေထိုင်နိုင်ပြီးတည်ဆောင်းကွယ်လွန်သွားခဲ့ပြီးတဲ့နောက်မှာလေကောင်းမွန်တဲ့အဆင်တန်းတစ်ခုချီးမြှင့်ခြင်းခံခဲ့ကြရပါတယ်။ဒါကတော့ဘုရားသခင်ခရစ်ရှနာကိုယ်တိုင်ကပြောခဲ့တာပဲဖြစ်ပါတယ်။တစုံတစ်ယောက်ကရာသားဆိုတဲ့နာမည်ကိုတန်တားလိုက်ပြီးဆိုတာနဲ့ကျွန်တော်ကိုယ်တိုင်ဘာအလုံးမလုပ်ဘဲနဲ့အဲ့ဒီသူရဲ့ဘဝတစ်ခုလုံးကိုစောင့်ရှောက်ပေးပါတယ်။ရာသားဆိုတဲ့နာမည်ကိုပြေဝအောင်ခေါ်လိုက်ပြီးဆိုတာနဲ့အဲ့ဒီသူနာကိုရှောက်အောင်လို့ကျွန်တော်ကိုယ်တိုင်ပြေးသွားပါတယ်။သူလိုချင်တဲ့တောင်းဆိုတဲ့အကုန်လုံးကိုလည်းဖြည့်ဆည်းပေးခဲ့ပါတယ်။ဒီဗီဒီယိုလေးကိုကြိုက်နေတဲ့တဲ့ဆိုရင်တော့ကျမတို့ရဲ့ channel လေးကို like လုပ်ပြီး subscribe လုပ်ပေးခဲ့ပါအောင်နော်။